မင်္ဂလာပါဝိဇ္ဇာ channel မှာကြိုဆိုပါရယ် channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာမိတ်ဆွေများခင်ဗျာခုနှစ်နှစ်သားသမီးများအတွက်တစ်နှစ်စာအခမဲ့ဟောကိန်းများကိုစတင်လိုက်ပါပြီမိတ်ဆွေတို့ဤမွေးနေ့နှင့်အသက်ကိန်းများမပါဝင်သေးပါကစောင့်မျှော်အားပေးကြဖို့အတိပေးလိုပါတယ်တစ်နှစ်စာဟောစရံနားထောင်နီးအသက်ယူပုံမှာ20နှစ်ပြည့်ပြီလင်20တနှစ်ဟုอยู่บาตะเนสาฮอเกงหุโซรอเลเตนอิมวยเนไม่อยากมีฮอเกงตะคู่เตนอิมวยเนอยากปีนอกฮอเกงตะคู่โกน้าตองยาบาเลยมีอุบมาเตนดียะคู่เฉิงတွင်อะแต20နှစ်แท้တွင်ยောက်ชื่อณีบากมวยเนไม่ต่ายเกินอะแต20နှစ်ด้วยฮอซะรันมวยเนจอบากอะแต20ตะนิดด้วยฮอซะรันโกน้าตองยาบามี2023 AP လမှ2024 AP လအထိတမစ်စာဟောစရံနှင့်ရေဒီယာများဤတက်ရောက်ကိန်းသည်တောက်ကြသားသမီးများအသက်8 16 24 32 40 48 56 64 82နှစ်အတွက်တည်ထက်ဖြစ်ပါသည်ရာဟုကြိုတက်ရောက်ကိန်းကာလသည်လှပစီဆွဲဆောင်အားကောင်းစေညှို့တက်ဝင်စေချစ်ခင်စေအယောင်တောက်ပစေလွတ်လပ်ပျော်ရွှင်တက်ကြွစေဆိုသောကာလဖြစ်ပါသည်ကြီးငယ်မဟုအယုတ်ဆိုးသူလှသူမဆိုပတ်ဝန်းကျင်အမြင်တွင်အလိုလိုလှနေတတ်ပါသည်ချစ်ခင်ရင်းနှီးမှုယူဘူးတဲတောက်ဆက်ပျော်ရွှင်မှုရယူမိမိအလိုတို့လိုက်ကြသည်အခွင့်အရေးပေးလာခြင်းတင့်သည်မတင့်သည်ဖြစ်စေကာမဂုဏ်ကိစ္စများတိုက်ဆိုင်ကြုံတွေ့လွယ်ပြီးမယားငယ်လင်းငယ်တိတ်တိတ်ပုံဇလံများဖြစ်တတ်ကြသောကာလလည်းဖြစ်သည်မိမိကိုယ်တိုင်လည်းစီးပွားရေးကြီးပွားရေးထက်အပျော်အပါးနှင့်အချိန်ကုန်တတ်ပါသည်ဤသို့ဖြစ်လာပါကလူမသေးတော်လဲနာမည်သေးကာမဂုဏ်အပျော်အပါးမှားခဲ့ပါကလာမည့်နှစ်ကောင်းတွေမှာအကျိုးပေးမခံစားရပဲဒုက္ခရောက်တတ်ပါသည်ဤကာလမှာအိမ်တော်တွေများအနေဖြင့်အစောရောက်သောလွတ်လပ်မှုများကိုရှောင်ကျဉ်သင့်ပါသည်အိမ်တော်တွေမိသားစုများအနေဖြင့်မိမိအိမ်သို့သူစိမ်သို့မဟုတ်ဆွေမျိုးအပြိုလူပြိုလက်ခံမထားတင်သောကာလဖြစ်ပါသည်ကိုယ့်ဘက်ကမှန်သည့်တန်အောင်သူတစ်ပါးဘက်ကမှားယွင်းတတ်ပါသည်ဤကာလတွင်ကာဝယ်ဆေးသည်ကိုယ်ကျင်တရားကောင်းပွန်ခြင်းသာဖြစ်ပါသည်ယခုနှစ်တွင်ဖျားဆင်းတူတော်ကြွားရောက်ခြင်းရှင်တိဝလိကြွားရောက်ခြင်းမဟာတုတ်မဲပေါက်ခြင်းဓာတ်တော်များပူဇော်ရခြင်းရွှေတဲ့ပစ္စည်းများဝင်ခြင်းသားသမီးများအတွက်စိတ်ချမ်းသာရခြင်းတရင်သူများကြားရခြင်းဧည့်သည်ရောက်ရှိလာခြင်းစသည်တို့ကြုံတွေ့နိုင်ပါသည်ဗုဒ္ဓဟူသားသမီးများဗုဒ္ဓဟူးနဲ့အမိရှင်များဗုဒ္ဓဟူးနဲ့ရလဝပစ္စည်းများဝင်ရောက်လာခြင်းအစိုးရပစ္စည်းများနှင့်ပတ်သက်၍ရောင်းရောင်းဝယ်ဝယ်ဝင်ဝင်ထွက်ထွက်ကောင်းမျိုးပေးခြင်းစသည်တို့ကြုံတွေ့နိုင်ပါသည်ယခုနှစ်တွင်ငွေကြေးကူညီဆောင်မမိသူပေါ်ပေါက်လာခြင်းငွေရှာလို့လွယ်ကူခြင်းငွေရှာသလောက်ရရှိခြင်းကြိုးစားသလောက်စီပွားရေးတွင်ငွေကြေးအမျက်ဆုံးရရှိခြင်းမင်္ဂလာကိစ္စများပြုရခြင်းမျက်နာပွင့်လန်းခြင်းအမွေနှင့်ရရှိခြင်းကြောင်းမြတ်ယတနာများဝင်ခြင်းစသည်တို့ကြုံတွေ့နိုင်ပါသည်တနင်္လာသားသမီးများတနင်္လာနေ့အမိရှင်များ၏အကူအညီကိုရရှိခြင်းတနင်္လာနေ့ကခဂကငါပစ္စည်းများဝင်ခြင်းအစိုးရပစ္စည်းများနှင့်ပတ်သက်၍ရောင်းရောင်းဝယ်ဝယ်ဝင်ဝင်ထွက်ထွက်ကောင်းကျိုးပေးခြင်းစသည်တို့ကြုံတွေ့နိုင်ပါသည်ယခုနှစ်တွင်အလောက်ကိုင်းနှင့်ပတ်သက်၍မျှတသောသဘောရှိခြင်းအလောက်နှမျိုးပြုလုပ်ရတတ်ခြင်းအလောက်များခြင်းအလောက်တွေ့ပင်မန်းစွာလှုပ်ရှားရခြင်းမိမိအလောက်တွေ့သူတစ်ပါး၏အကူအညီကိုယူရခြင်းသူတစ်ပါးအလောက်တွေ့အကျိုးမဲ့စွာပြုလုပ်ပေးရတတ်ခြင်းအိမ်ကိုပြန်လည်၍ပြုပြင်ရခြင်းစသည်တို့ကြုံတွေ့နိုင်ပါသည်တနင်္ဂနွေသားသမီးများတနင်္ဂနွေနဲ့အမိရှင်များတနင်္ဂနွေနဲ့
REUAO PC များဝင်ရေးထွက်ခြင်းကြုံတွေ့နိုင်ပါသည်ယခုနှစ်တွင်ပညာရေးနှင့်ပတ်သက်၍ပူပင်တောကရောက်ရခြင်းမိတ်ဆွေအတွက်စိတ်တောကဖြစ်เสียကြုံရခြင်းတမီးမိတ်ကလေးအိမ်မှထွက်သွားခြင်းမြေမှုအမွေမှုအရှုပ်ရှင်းပေါ်တတ်ခြင်းကြာသာပြေသားသမီးများကြာသာပြေနယ်အမိရှင်များကြာသာပြေနယ်ပဖပပပပစ္စည်းများဝင်ငေးထွက်ခြင်းစားသည်တို့နှင့်ပတ်သက်၍ကောင်းကျိုးခံစား권ရှိတော်လဲစိတ်တော့ကမကင်ဖြစ်ရခြင်းစိတ်အနှောက်အယှက်ဖြစ်ရခြင်းအခဲခဲအနှဲငယ်ကြုံတွေ့ပြီးမှသာကောင်းကျိုးခံစားရခြင်းစသည်တို့ကြုံတွေ့နိုင်ပါသည်ယခုနှစ်တွင်အင်္ဂါနိုင်များသည်လောစွာမှဆိုကြိုးပေးတတ်ပါသည်ထို့ကြောင့်သူတစ်ပါးအဆွတ်ဆွဲခံရခြင်းသူတစ်ပါးအတွက်နှင့်ခိုက်ရန်ဖြစ်ခြင်းအိမ်မောင်တို့ဖြစ်ပါကလင်းယောက်ျားနှင့်ပတ်သက်၍စိတ်ဆင်းရဲစရာကြုံတွေ့ရတတ်ခြင်းဆေးမိခြင်းအစာမိခြင်းဆေးကုဆေးစားမှားခြင်းအစာအစာမှားခြင်းဆက်ပစ္စည်းများပြတ်တတ်ခြင်းထိခိုက်ရှနာဖြစ်ပွားတတ်ခြင်းလက်အောက်ငယ်သားတို့အမိတ်မနာကြခြင်းစသည်တို့ကြုံတွေ့နိုင်ပါသည်ဤကာလတွင်အင်္ဂါနံစစစတညပစ္စည်းများအင်္ဂါသားသမီးများအင်္ဂါနံမိရှင်များနှင့်အင်္ဂါနှင့်များကိုအထူးတရီထား၍ရှောင်ရှားရမည်မရှောင်ပါကကြီးကြီးမားမားဆိုးကျိုးပေးတတ်ပါသည်ယခုနှစ်တွင်တောက်ကြနံများအတွက်ပူပင်တောကရောက်ရတတ်သည်တောက်ကြနံများသည်မထင်မပဲနှင့်ကောင်းကျိုးပေးတတ်ပါသည်ထို့ကြောင့်ကျမ်းမာရေးညံ့သူဖြစ်ပါကမထင်မှပဲတက်တာသွားလိမ့်မည်မထင်မှပဲခကြီးသွားလာရမည်တောက်ကြနံတဟပစ္စည်းများမထင်မှပဲဝင်ရောက်လာတတ်သည်တောက်ကြသားသမီးများတောက်ကြနံအမိရှင်များဤနှစ်မှာမမျော်လင့်ပဲနှင့်ထူးထူးခြားခြားကျေးဇူးပြုပါလိမ့်မည်ကောင်းကျိုးပေးပါလိမ့်မည်ယခုနှစ်တွင်စနေနံများသည်ဆိုးဆိုးပေးနိုင်ပါသည်ထို့ကြောင့်အမှုဖြစ်တတ်ပါသည်အမှုဖြစ်ပါကရှုံးလိမ့်မည်အပူလောင်တတ်သည်ဓာတ်လိုက်တတ်ပါသည်ဩဇာအာဏာရှိသူတို့ကြောင့်စိတ်အနှောက်အယှက်ဖြစ်ရခြင်းရိုးရာနှင့်အနှောက်အယှက်ရှိခြင်းလက်အောက်အစေပါတို့စိတ်ဝမ်းကွဲခြင်းစနေသားသူများစနေမယ်အမိရှင်များစနေမယ်တထတတနာပစ္စည်းတို့နှင့်ပတ်သက်၍ကြီးကြီးမားမားစိတ်တော်ကရောက်ရတတ်သည်ယာဟုတယောက်ရေရယာလောကဝိတုတတိစေဘစိတ်ပါ24ပစ္စည်းရုပ်ပါခရေသာဆောင်ပါခြေခေါင်းလောင်းတွင်ဓာတ်ပုံကပ်၍ခေါင်းလောင်းကိုခြေခက်ရင်းနှင့်တီးပြီးလိုရာဆန္ဒပြုပါဖျားစေရီတွင်ခေါင်းလောင်းထိုးပါရေတန့်သူလှူပေးပါမိဘဆရာသမားတို့ကိုအဝေစားလှူပါတန်ဃာတော်ကိုတင်ငန်းတန်ဃာလှူပေးပါမြတ်စွာဘုရားရှင်ဤရင်ဘတ်တော်တွင်ရွှေတင်ငန်းကတ်လူပူဇော်ပါအိမ်ဖျားတွင်ကြံရီကရေကရာကတ်လူပြီးပြန်ဆုံ၍စားပါခလေးငယ်တို့ဟာပြော်ဝဲရွှင်ပွဲလုပ်ပေးခြင်းအစားအသောက်ကျွေးခြင်းကစားကွင်းပို့ပေးခြင်းများကိုပြုလုပ်ပေးပါယခုမိမိရောက်နေသောအသက်တွင်ကုသိုလ်ပါသောရေရာများပြုလုပ်ပေးခြင်းအဖြစ်အစိုးရပြေပြောက်ပြီးအကောင်းတွေရရှိခံစားရပါလိမ့်မည်ထို့ကြောင့်မိမိတဆန်းသူ၏ပြုလုပ်ဆောင်ရွက်ကြပါဤဟောဂိညာသည်မိတ်ဆွေတို့၏မတူကွဲပြားသောမွေးစာတာမဟာဘုတ်အမည်နာမဂျိုစာကိန်းနှင့်အသက်ကိန်းကံသုံးပါးနှင့်မိသားစုပတ်ဝန်းကျင်အခြေအနေများသို့မူတည်၍ကောင်းခြင်းဆိုခြင်းအနည်းများကွာခြားပါလိမ့်မည်ဝိဇ္ဇာ channel ကို subscribe လုပ်၍အသင်များကိုစောင့်မျှော်နားဆင်ပေးကြပါခုနှစ်သားသမီးအားလုံးဘေးကင်းရန်ကွာကျန်းမာချမ်းသာကြပါစေ